ရှမ်းပြည်နယ်မြောက်ပိုင်းတန်လွင်မြစ်တစ်ဖက်ချမ်းကွမ်လုံနဲ့လာရှုကြမှာတည်ရှိတဲ့လောက်ခိုင်ရွာနဲ့နတ်ကျင်ဆန်ရွာတွေကစစ်ပေးတိတ်ဆောင်သူတွေအတွက်ကွမ်လုံမြို့နယ်ပြည်တော်စုကြက်ခိုင်အင်းနေဖွံ့ဖြိုးရေးပါတီကစားနပ်ရိက္ခာအဖြစ်ခေါက်ဆွဲကြောင်းနဲ့ရေတပ်မှုတွေကိုတွားရောက်လှူဒန်းခဲ့တယ်လို့သိရပါဗျ။တို့ရောက်ရှိနေတာကတော့ကမိုင်းကျေးရွာဖြစ်ပါတယ်။ရောက်ရှိလာတဲ့အကြောင်းအရတော့ကမိုင်းကျေးရွာဆိုတဲ့နေရာရှိတဲ့လောက်ခိုင်ရွာနတ်ကျင်ဆန်ရွာစီတိုင်းရင်သားအများစုပါဝင်တဲ့စစ်ကြီးတုတ်ခတ်တယ်ဖြစ်ပါတယ်။စီတိုင်းရင်သားတွေဟာ PRD ကတော့သူတို့ကြံအများစုစိုက်တယ်။သူရဲ့အဓိကအလုပ်ကတော့မဲလိုက်တယ်။တောင်ရဆိုင်တယ်။တော့ဒီအချိန်ကတော့ဒီကပေါ်လေးတွေရောင်းချတဲ့အရာဖြစ်ပါတယ်။ခါရောက်ပြီးတော့ဒီလိုစစ်ရှောင်လာတော့စစ်ရှောင်လာပြီးတော့ဒီလိုဒီမှာလာပြေးနေတဲ့ခါမှာကျွန်တော်တို့ဒီစစ်ဆန်ခိုင်းနဲ့ပြည်သူပါတီခံလို့နေပြီးတော့လာရောက်ပြည်သူတွေပြုလုပ်နေတာဖြစ်ပါတယ်။ခါရောက်ဒီတဲ့ဆော့ဖ်ဝဲဆောင်ရေးဖြစ်ပါတယ်။ဒီကတော့လည်းနေပါလို့သာတော့လည်းစကိဒနာမြင်ကြတာဖြစ်ပါလေ။တော့ကျွန်တော်တို့ကလည်းတွေ့ချင်တယ်။ဒါပြီးတော့တိုင်းတော့လည်းလောက်သွားရအောင်ကြာချင်တယ်။ကျွန်တော်ကဥစ္စာရနေပြီးတော့ဆောင်းမှာဖြစ်ပါလေ။ဒီစီအရာဆိုရင်အိမ်ကောင်းစုကတော့59စုဖြစ်သွားပါပြီ။အဲလူကြီးအနေနဲ့ကတော့193ယောက်ရှိပါလေ။ဒီမှာရောက်ရှိနေတဲ့ဒီစီဖြစ်ပါလေ။စိုင်းတော့လိုက်။စိုင်းလက်ခိုင်နေလာတယ်တဲ့။ဘာလို့ဘာလို့စောင်းလဲ။ကြည့်ရော။အဆိုပါတပြေးတက်ချောင်လာတဲ့သူတွေဟာကမ်ပိန်းရွာကိုရောက်ရှိနေပြီးကမ်ပိန်းရွာကအုတ်ချုပ်ရေးမှုယုံနဲ့တက်ဆိုင်ရအဖွဲ့စည်းယုံများကခိုးလုံနေရပြီးအိမ်တော်စုအပြင်59စုလူဦးရေ293ယောက်ရှိနေပြီဖြစ်ကြောင်းလည်းသိရပါတယ်။ MNDA လက်နက်ကိုင်တောင်းချမ်းသူတွေဟာယခုလ28ရက်နေ့ကလူသစ်စုဆောင်မှုတွေပြုလုပ်ခဲ့ပြီးလူ10ဦးကိုလည်းလူသစ်စုဆောင်သွားခဲ့တယ်လို့သိရပါတယ်။